အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်ထလီယုံဘလော့ကနေပဲပြန်လဲကြည့်စလိုက်ပါတယ်ဒီနေ့မှတော့ကျွန်တော်ပြောပြပေးသွားမယ့်အကြောင်းလေးကတော့ကျွန်တော်တို့ဒီခုနောက်ပိုင်း coin pay ကိုကျွန်တော်တို့ကတောင်းရတာတဲ့အဆင်ပြေတော့တဲ့ခါမှာကျွန်တော်တို့နောက်တော့သုံးလို့ရတယ်ပေါ့နော် Binance account ကိုကျွန်တော်တို့ဘယ်လိုမျိုးဖွင့်ရမလဲဆိုတာလေးကိုပြောပြပေးသွားမှာရှိပါတယ်ပထမဆုံးကျွန်တော်ဘယ်ကိုသွားမလဲဆိုရင်ကျွန်တော်တို့ဒီ Play Store ကိုသွားမယ်ပေါ့နော် Play Store ကိုသွားပြီးရင်ကျွန်တော်တို့ Binance ဆိုပြီးရလိုက်လို့ရှိရင်ကျွန်တော်တို့ဒီလိုမျိုးလေးတွေ့ရမှာဖြစ်ပါတယ်ဒီလိုမျိုးတွေ့ရပြီဆိုရင်ကျွန်တော်တို့ဒီကောင်လေးကို download ဆွဲလိုက်ပေါ့နော်Okay download ဆွဲပြီးသွားရင်ကျွန်တော်တို့က open ဆိုပြီးကျွန်တော်ဆက်လိုက်မှာပေါ့နော်ဒါဆိုရင်ကျွန်တော် Binance ဆိုတာတွေကိုကျွန်တော်မလိုက်ပေါ့နော် Okay ဘယ်တော့မှကျွန်တော်တို့ဒီလိုမျိုးတွေ့ရလိမ့်မယ်ပေါ့နော်ကျွန်တော်တို့ကဒီမှာ sign up ဆိုတာရှိတယ်ကျွန်တော်တို့ login ဆိုတာရှိအောင်နော် account ရှိပြီးသားသူတွေကတော့ကျွန်တော်ဒါကိစ္စမရှိဘူးပေါ့နော် account မရှိသေးတဲ့သူတွေကကျွန်တော်တို့ကဒီ sign up ဆိုတာလေးကိုနှိပ်ပြပါမယ် Okay sign up ဆိုတာနှိပ်ပြီးတော့ရင်ဒီနေရာမှာဆိုရင်ကျွန်တော်တို့ကဒီမှာဆိုရင် sign up with email or phone ရဲ့ sign up continue with Google ဆိုပြီးရှိရပါတော့ကျွန်တော်တို့က continue with Google ဆိုတာကိုကျွန်တော်တို့နှိပ်ပေးမယ်နှိပ်ပြီးတော့ရင်မိတ်ဆွေက Google account တစ်ခုကိုရွေးပေးလိုက်ပါတော့ရွေးပြီးသွားလို့ရှိရင်ကျွန်တော်တို့က agree and share ဆိုတာလေးကိုကျွန်တော်နှိပ်ပေးမယ် Okay ဒါဆိုရင်ကျွန်တော်တို့ကဒီနေရာကိုကျွန်တော်တို့ရှောက်သွားလိမ့်မယ်ပေါ့နော်ဒါသူကကျွန်တော်တို့ဒါ referral ပေါ့နော် referral ကျွန်တော်တို့ဒါဘယ်သူတည်းကနေပြီးတော့လုပ်ခဲ့ရလဲဆိုတော့သူကဘယ်သူတည်းကနေပြီးဒီရောတာကိုသိခဲ့လဲဆိုတာကိုသူက referral ID ထည့်ခိုင်းတာပေါ့နော်ကျွန်တော်တို့ကမရှိဘူးဆိုတော့ဒီတိုင်းပဲကျွန်တော်တို့ဆက်သွားလိုက်မယ် Okay သူကဒီမှာဆိုရင် account successfully create ဆိုပြီးကျွန်တော်ပြပါနော်ဒါဆိုရင်ကျွန်တော်တို့က done ဆိုတာလေးနှိပ်ပေးမယ် Okay ဒါဆိုရင်ကျွန်တော်တို့ကဒါ pass ဒီကျွန်တော်ထည့်ပေးလို့ရတယ်ဒါမှမဟုတ် maybe later ပေါ့နော်ကျွန်တော်နောက်မှထည့်မယ်ဆိုပြီးတော့ကျွန်တော်တို့ပြထားခဲ့လို့ရတယ်ပေါ့နော် Okay ဒီနေရာမှာကျတော့ကျွန်တော်တို့ကဒီမှာlaptop pay file ဆိုလေးပြထားရပါတော့ကျွန်တော်တို့မြန်မာမှာနေတာဖြစ်တဲ့အတွက်ဒီအပေါ်မှာမြန်မာဆိုပြီးတော့ကျွန်တော်ရွှေ့ပေးလိုက်ပါတော့ country ရတကယ်လို့မြန်မာလို့မပေါ်နေဘူးဆိုရင်လည်းဒီနေရာမှာကျွန်တော်တို့ကမြန်မာဆိုပြီးရိုက်လိုက်လို့ရရပါတော့ Okay ဒါဆိုရင်ကျွန်တော်တို့ကထည့်ပြီးသွားပြီဆိုရင်အောက်က continue ဆိုလေးကိုကျွန်တော်ဆက်နေပြီပေါ့နော် Okay ဒီနေရာမှာကိုယ့်ရဲ့ name ကိုကျွန်တော်ထည့်ပြီးမှာပေါ့နော်ဒါဆိုရင်ကျွန်တော်ပထမ name Okay ဒါဆိုရင်ကျွန်တော် name ထည့်လိုက်ပါနော် name ထည့်ပြီးသွားရင်ကျွန်တော်တို့အောက်က continue ကိုပဲဆက်နေပါတော့ continue ကိုဆက်နေမယ်ဆက်နေပြီးဒီနေရာမှာ country ဆိုတာလေးပေါ့နော် country ကကျွန်တော်တို့ကမြန်မာပဲပေါ့နော်မြန်မာပဲကျွန်တော်ရွေးပေးရမယ်ရွေးပြီးသွားလို့ရှိရင်ဒီ continue ကိုကျွန်တော်ဆက်နေပါပေါ့နော်ဒီနေရာမှာကျတော့ကျွန်တော်တို့ကကျွန်တော်တို့ရဲ့ birthday ပေါ့နော် birthday date ကိုရွေးပေးရမယ်ဒီနေရာမှာနှစ်ရွေးပေးရမယ်လာရွေးပေးရမယ်ဒီရွေးပေးရမယ်ပေါ့နော်ဝေဒါဆိုရင်ကျွန်တော်တို့ရဲ့ဒါဆိုရင်မွေးနေ့ကိုကျွန်တော်တို့ထည့်ပေးရပါမယ် Okay ဒါဆိုရင် Okay ကျွန်တော်တို့ဒီလိုမျိုးထည့်ပေးလိုက်ပါတော့ထည့်ပြီးသွားလို့ရှိရင်အောက်ကကျွန်တော်တို့ continue ကိုဆက်နိုင်မယ်နှိပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီနေရာမှာ register address ဆိုပြီးကျွန်တော်တို့တွေ့တယ်ပေါ့နော်ဒီနေရာမှာကျွန်တော်ဗာလဲဆိုရင်ကိုယ့်ရဲ့ LAN နာမည်ကိုကျွန်တော်တို့ထည့်ပေးလိုက်ရင်ရပါပြီဒါဆိုရင်ကိုယ်နေတဲ့ LAN နာမည်ပေါ့နော်ကျွန်တော်တို့ကရန်ကုန်မှာဆိုရင်ဒါကိုယ်နဲ့အနည်းဆုံးဖြစ်မဲ့ LAN ပေါ့နော်ဒါဆိုရင်ကျွန်တော်တို့ထည့်ပေးလိုက်ပါ Okay ထည့်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာဒီအောက်မှာကျွန်တော်တို့က postal code ဆိုပြီးကျွန်တော်တို့တွေ့ရပါတော့ဒါဆိုရင်ကျွန်တော်တို့ကဒီ postal code ကိုမသိဘူးဆိုရင်ကျွန်တော်တို့ကဒီ Google မှာပေါ့နော် Google မှာဆိုရင်ကျွန်တော်တို့ကသွားပြီးတော့ရိုက်ရှာလို့ရတယ်ဘယ်လိုမျိုးရိုက်ရှာရမလဲဆိုရင်ကျွန်တော်တို့ကရန်ကုန်ပေါ့နော်ရန်ကုန် postal code ဆိုပြီးရိုက်ရှာလိုက်ပါ Okay ဒါဆိုရင်ရန်ကုန် postal code ဆိုပြီးကျွန်တော်တို့ရိုက်ရှာလိုက်ပါနော်ရိုက်ရှာပြီးသွားလို့ရှိရင်ဒီမှာဆိုရင်ဒီအပေါ်ဆုံးကောင်နေပြီးတော့ကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်ဒီကောင်နေပြီးတော့ကျွန်တော်ကြည့်လို့ရတယ် Okay ဒီမှာဆိုရင်သူကမြို့တွေအများကြီးပေါ့နော်အဲ့ဒီနေရာမှာကိုနေတာခုနကမျိုးမှာကျွန်တော်ကလှည့်လိုက်ဆိုတော့ကမာပြီပေါ့နော်114တက်ပေါ့အဲ့လိုမျိုးတွေပဲဒီကနန်းလေးတွေပေါ့နော်ဒီကနန်းလေးတွေကိုကျွန်တော်တို့ယူပေးရမှာပါ Okay ဒါဆိုရင်ကျွန်တော်တို့ကနန်းလေးတွေကျွန်တော်ယူပေးသွားပြီပေါ့နော် Okay ဒါဆိုရင် city ကကျွန်တော်တို့ရန်ကုန်ပေါ့နော်ဒါတော့ကိုနေတဲ့ city ကိုကျွန်တော်တို့ရွေးပေးရမှာပေါ့နော် Okay ပြီးသွားရင်တော့ကျွန်တော်တို့အောက် continue ဆိုတဲ့ကျွန်တော်နေနေရာလေးကိုဆက်ပြီးနှိပ်ပြရပါမယ် Okay နှိပ်ပြီးသွားလို့ရှိရင်သူကဒီမှာကျွန်တော် ID တင်ဖို့ပေါ့နော်ဒါဆိုရင် driver license နဲ့တင်ပါလား ID card နဲ့တင်ပါလား passport နဲ့တင်ပါလားဆိုပြီးသူပြောထားရပါတော့ကျွန်တော်တို့ကကျွန်တော်ဒီ ID card ပေါ့နော် ID card ကျွန်တော် NRC နဲ့တင်တာပို့ပြီးတော့အဆင်ပြေပါတော့အဲ့အတွက်ကျွန်တော်တို့က NRC ကိုကျွန်တော်ရွေးပေးရမယ်ရွေးပြီးသွားလို့ဒီလိုမျိုးပေါ်လာပြီဆိုရင်ကျွန်တော်တို့ကအောက်က continue ကိုပဲကျွန်တော်ဆက်နှိပ်ပေးရမယ် Okay နှိပ်ပြီးသွားလို့ရှိရင်ဒီနေရာမှာတော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ကျွန်တော်တို့က
ကျွန်တော် NRC ကိုပေါ့နော်ကျွန်တော်ဓာတ်ပုံရိုက်ပြီးတော့ကျွန်တော်ထည့်ပြရမှာဖြစ်ပါတယ်ကျွန်တော်ကတော့လောလောဆယ် NRC ပေါ့နော်ကျွန်တော်တို့မှတ်ပုံမတင်ရဖြစ်တဲ့ကျွန်တော် NRC မတင်တော့ဘူးပေါ့နော် Okay ဒီတစ်ဆင့်ပြီးသွားရင်ကျွန်တော်တို့ကဒီမှာဆိုရင် next ကိုကျွန်တော်ဆက်သွားပါပေါ့နော်ဆက်သွားပြီးခုန NRC ရဲ့ကျွန်တော်နောက်ကျောကိုထပ်ပြီးတော့ဓာတ်ပုံရိုက်ပြလိုက်ပါ NRC ရဲ့နောက်ကျောကိုကျွန်တော်ဓာတ်ပုံရိုက်ပြလိုက်ပေါ့နော်ဓာတ်ပုံရိုက်ပြလိုက်လို့ရှိရင်ကျွန်တော်တို့အောက်က continue ကိုကျွန်တော်ဆက်နှိပ်လိုက်ပေါ့နော်ပြီးရင်ဒီလိုမျိုး document upload ဆိုပြီးကျွန်တော်ပြပြီးသွားလို့ရှိရင်တော့အောက်က continue ကိုကျွန်တော်ဆက်နှိပ်ပေးပါ Okay ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာကျတော့ဗာလဲဆိုရင်ကျွန်တော် set fee ဆွဲပေးရမှာပေါ့နော် set fee ဆွဲပေးရမှာဖြစ်တဲ့ခုနကမိတ်ဆွေအနေနဲ့ဒီနေရာမှာသူပြထားတဲ့အတိုင်းလေးပေါ့နော်ကျွန်တော်တို့ set fee ဆွဲပေးလိုက်ပါပထမတစ်ခါကျွန်တော်တို့ဗာလုပ်မယ်ဆိုရင်သူကတော့ကျွန်တော်တို့ပါဇက်ကိုလှုပ်ပြခိုင်းတာပေါ့နော်ဒါသူပြောထားတဲ့အတိုင်းလေးပေါ့နော်ဒီမှာဆိုရင် if you want to show your face ဆိုတာလေးကျွန်တော်ပြထားရပေါ့နော် Okay ခုနကသူပြောတဲ့အတိုင်းလေးကျွန်တော်တို့ကဒီ service ဆိုတာ live လုပ်ပြီးသွားပြီလို့ရှိရင်ကျွန်တော်တို့ဒီမှာဆိုရင် verification complete ဆိုပြီးကျွန်တော်တို့တွေ့ရမှာပေါ့နော်တွေ့ရပြီဆိုရင်ဒီအောက်က click ဆိုတာကျွန်တော်နှိပ်ပြလိုက်ပေါ့နော်နှိပ်ပြလိုက်လို့ရှိရင်သူကကျွန်တော်တို့ဒီမှာပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့က account မှာ verification တော့သူကခုမှဆက်ပြီးတော့သွားနေပါminute နဲ့စောင့်ပြပါဆိုပြီးပြောထားရပါတော့ဒါဆိုရင်ကျွန်တော်တို့ home page ပြန်သွားမယ်ပြန်သွားပြီလို့ရှိရင်ကျွန်တော်တို့ကဒီမှာဒီတိုင်းလေးတွေ့ရမှာပေါ့နော်ဒီတိုင်းလေးတွေ့ရမယ်တကယ်လို့ခုနလိုမျိုးကျွန်တော်တို့ကinformation အကုန်ထည့်ခဲ့တယ်ဆိုရင်တော့ကျွန်တော်တို့က ID ကကျွန်တော်တို့ကအောင်လိမ့်မှာပေါ့နော်တကယ်လို့ information အကုန်မထည့်ခဲ့ဘူးကျွန်တော်တို့က fake ထည့်ထားတယ်ဆိုရင်တော့ ID ကအောင်မှာမဟုတ်ပါဘူးလော့တယ်ဒီမှာဆိုရင် in review ပဲရှိတယ်ပေါ့နော် in review မှာကျွန်တော်တို့ကဘယ်နှမိနစ်တွင်သူကစာပြန်လဲဆိုရင်ကျွန်တော်တို့က9မိနစ်လောက်ပဲကြာတယ်ပေါ့နော်9မိနစ်လောက်ပဲကြာတယ်ကြာပြီးတော့လို့ရှိရင်သူကနေပြီးတော့မှကျွန်တော်တို့ဒီ ID တင်တာအောင်ပေါ့နော်သူကတော့ပြန်ပြောတယ်ကျွန်တော်တို့ဒါ ID ကreal ကျွန်တော်တို့ data နဲ့တင်လိုက်တာမဟုတ်တဲ့အတွက် ID ကတော့အောင်မှာမဟုတ်ဘူးပေါ့နော် Okay ကျွန်တော်တို့ကဒီကောင်ကကျတော့ဘယ်ဂိမ်းဒီမှာအဓိကအသုံးဝင်တယ်ဆိုရင်ကျွန်တော်တို့ကအခုဆိုရင်ကျွန်တော်တို့ဒီ KP ပေါ့နော် KP ထုတ်တဲ့ဂိမ်းဒီအကုန်လုံးမှတည်းများကျွန်တော်တို့ကဒီကောင်နဲ့ထုတ်ဖို့အဆင်ပြေတယ်ပြီးတော့ကျွန်တော်တို့ဒီ social blink ပေါ့နော်blink financial ထုတ်တဲ့ဂိမ်းဒီအကုန်လုံးကလည်းကျွန်တော်တို့ကဒီကောင်နဲ့ကျွန်တော်တို့ထုတ်ဖို့ပို့ပြီးအဆင်ပြေပေါ့နော်အရင်တော့ကျတော့ကျွန်တော်က coin pay နဲ့ထုတ်ဖို့အတွက်ကျွန်တော်အရင်တော့ကျတော့တင်ပေးခဲ့တယ်ဒါပေမဲ့အခုနောက်ပိုင်း coin pay ကနေပြီးတော့မှကျွန်တော်တို့ဒီမြန်မာနိုင်ငံပေါ့နော်မြန်မာနိုင်ငံလို့ပြောလို့ရတယ်ပြီးတော့ကျွန်တော် VPN အနေနဲ့ပေါ့နော်ကြော်ပြီးတော့ဖွင့်တာပေါ့နော်ဖွင့်ကြည့်တယ်မရတာဖြစ်တဲ့အတွက်ဒီလိုခုနကမျိုးကျွန်တော် coin pay နဲ့ထုတ်လိုက်တဲ့ဆိုရင်ကျွန်တော်တို့ကသုံးလို့မရတော့မှဖြစ်သွားပါတော့သုံးလို့မရတော့မှဆိုတဲ့အတွက်ဒီလိုခုနကဂိမ်းနေဆော့မယ်ဆိုရင်ကျွန်တော်တို့ဒီ file လေးကို ID တင်ပြီးတော့ file နဲ့ account နဲ့ဆော့ဖို့တဲ့ကျွန်တော်တို့အကြံပေးခြင်းနဲ့ဘာလို့ဆိုရင် Okay ဒါဆိုရင်တော့ကျွန်တော်တို့ file နဲ့ account ကိုကျွန်တော်တို့ ID တင်တာအောင်မြင်သွားပြီဖြစ်ပါတယ်တယ်လို့ဒီ9မိနစ်လောက်ဆော့ရလို့ရှိရင်ဒီ file နဲ့ကနေပြီးတော့ကျွန်တော်တို့ID နာအောင်လားမအောင်လားဆိုတာကျွန်တော်တို့ပြန်ပြောမှဖြစ်ပါတယ်ဒီမှာဒီလိုမျိုးဗီဒီယိုလေးကိုကျွန်တော်ရဲ့ YouTube channel မှာအမြဲတမ်းတင်ပေးပါဖို့တကယ်လို့ဒီလိုမျိုးဗီဒီယိုလေးကိုမိတ်ဆွေနဲ့ကြိုက်နေတယ်ဆိုရင်ကျွန်တော် YouTube channel ကို like subscribe လုပ်ခဲ့ပေးနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်